အေဂိုရုဆိုတာကနောက်တစ်ခုကျွန်တော်ကျမ်းစာမှာကြည့်ကြည့်မယ်ဆိုရင်အာဗြဟံရဲ့အသက်တာမှာသူအေဂိုတို့ကိုရောက်ခဲ့တယ်နိုင်ငံမှာသူတို့နိုင်ငံသူနေတဲ့ခါနန်ပြည်မှာအစာခေါင်းပေါင်းမှုဖြစ်တဲ့အတွက်အေဂိုတို့ကိုဖျားအောင်မပြောဘဲသူတွားလိုက်တယ်အေဂိုတို့ကအမြဲတမ်းမှာနားမထောင်ခြင်းနဲ့ပြည်တဲ့နေရာဖြစ်တယ်လူတွေကနားမထောင်တဲ့အခါအမြဲတမ်းအေဂိုတို့ကိုတွားတယ်ကျမတို့အသက်တာမှာဖျားစကားကိုနားမထောင်မဲ့အသက်ရှင်ခြင်းတဲ့လူတွေကအမြဲတမ်းလောကကိုအာကိုပြီးအသက်ရှင်ရတယ်။သိလား။အချို့လူတွေဖျားစကားကိုနားမထောင်ခြင်းမူအဲ့ဘာလို့လဲ။လောကကိုဖတ်ပြီးတော့အာကိုပြလိုက်တာ။ဒါဖျားကိုညှင်းပယ်ပြီးတော့လောကကိုကြာသူဖတ်တွေပြလိုက်တာဖြစ်တယ်။ငါလောကနဲ့အဆင်ပြေငါရပြီ။ဘာဖြစ်ဖြစ်ငါဖျားနဲ့အဆင်မပြေတော့ငါလောကနဲ့အဆင်ပြေတယ်ဆိုရင်အစ်စီပဲလို့ထင်တာ။အဲ့အဲ့လိုမျိုးဖြစ်တယ်။လူတွေကဘာကြောင့်မလို့လောကဖက်တွေလဲဆိုဖျားကိုစကားကိုနားမထောင်ချင်လို့ဖြစ်ကျွန်တော်ကိုယ့်ကိုဆန်းစစ်ဖို့လို့ရငါတို့လောကကိုအရင်အားကိုးနေပြီလားအဲ့တော့အေဂုတုဟာအာဗြဟံတော်ခဲ့တယ်เนาะကျွန်တော်ဒီအကြောင်းအရာကိုကျွန်တော်မြင်ရတယ်เนาะကဘာဦးချမ်းခန်းကြီး12မှာเนาะငွေ30ရက်နေ73မှာကျင်တွေ့ရတယ်သူဘာလို့လဲဆိုတော့အာဗြဟံကအဲ့မှာသွားပြီးတော့ခိုးလုံးတယ်ခိုးလုံးတဲ့အခါအဲ့ပြည်မှာရှိဘယင်ကစာရဲကိုမြင်တဲ့အခါသဘောကျအဲ့ဒါကိုအာဗြဟံကကြောက်အေဂုတုဟာဘလို့နေရာလဲဆိုတော့လူတွေကိုစိုးရိမ်ကြောက်ရွံ့စေတဲ့နေရာဖြစ်တယ်ချို့လူတွေကိုယ့်သက်တာထဲမှာတော့ဖျားကိုအာမကိုတော့ဘူးဖျားစကားကိုနားမထောင်တော့ဘူးလောကကိုအကူဖို့ရဲ့အတွက်ကြိုးစားလာတဲ့အခါဘာကအရင်စပြီးနေရာယူလာလဲသိလားသူတို့အထဲမှာလေစိုးရိမ်ခြင်းကစပြီးနေရာယူလာအဲအရင်ကြောက်ဖို့ကောင်းတယ်ကျွန်တော်တို့ဒီဖျားနဲ့မသွားဘဲနဲ့ကိုယ့်အကူ survive လုပ်ဖို့ကိုယ့်အကူအသက်ရှင်သန်နိုင်ဖို့ကြိုးစားတဲ့အခါမှာကြောက်ရွံ့ခြင်းဆိုတဲ့အရာတွေစိုးရိမ်ခြင်းဆိုတဲ့အရာတွေက automatic ဝင်လာတော့တာဖြစ်တယ်အဘရန်တီရဲ့သူမအကကွယ်မရှိဘူး။ဖျားခိုင်းလို့သူသွားတာမဟုတ်ဘူး။သူကနေသူအာကိုပြီးတော့သွားကြည့်တာ။အဲ့ဒီတော့အဲ့ဒီနေရာမှာဖျားအကွယ်ကရှိမှာမဟုတ်ဘူးလို့သူထင်ပြီးတော့ဘာလုပ်လိုက်လဲထပ်ပြီးတော့လိမ့်နေ။ကြောက်ရွံ့နေ၊စိုးရိမ်နေ။အဲ့ဒီတော့လိမ့်နေ။လိမ့်နေဆိုရဲရမကောင်းဘူးဖြစ်တယ်။ဘယ်နှယောက်ယုံလဲလိမ့်နေဆိုတာမကောင်းဘူး။အာမင်ကျမတို့လိမ့်တက်တယ်ဆိုရဲမကောင်းဘူးဖြစ်တယ်။အဲ့ဒါဖျားသားသမီးမှာရှိတဲ့အချက်မဟုတ်ဘူး။အဘရာဟံယုံကြည်ခြင်းရဲ့ဖခင်ဖြစ်တယ်။ Okay ပြောရမယ်ဆိုရင်သူကတကယ်ကိုနှုံးဖျားသူပြောတယ်။သူနေတဲ့ပြည်တဲ့ထွက်လာခဲ့ဆိုထွက်လာတာ။ငါပြလက်တဲ့တော့ပြူသွားဆိုသွားတာ။အဲ့လိုလူမျိုးအဲ့လိုလူမျိုးဖခင်နဲ့ပတ်သက်ရေးလေ fire ဖြစ်တာ။ရေးရင်နဲ့ယုံကြည်ရတယ်ဆိုတဲ့လူကဖခင်စကားကိုနားမထောင်မဲ့လောကအေဂုတုကိုအာကိုမိတာနဲ့ဘာဖြစ်သွားပြီလဲ။သူဟာကြောက်ရွံ့ခြင်းဝင်လာပြီ။စိုးရိမ်ခြင်းဝင်လာပြီပြီးတော့မဟုတ်တာလုံးမိပြီဖြစ်တယ်ကျမတို့ဒီလောကရဲ့ system အแทမှာတွားပြီးတော့ဥညွတ်လိုက်ကျမတို့အแทမှာဖျားသခင်နဲ့မဆိုင်တဲ့အရာတွေစပြီးတော့ဝင်လာတော့တာပဲမိတ်ဆွေခုချိန်မှာသင်ကြောက်ရွံ့မှုတွေခံစားနေရလားစိုးရိမ်မှုတွေဝင်လာနေလားသင်မလုံတဲ့နာတွေကိုလုံးမိနေလားမာရွေးတဲ့အရာတွေကိုကျမတို့လုံးမိနေလားဒါဆိုရင်စမ်းစစ်ဖို့လိုတယ်။ငါအေဂိုလူပြည်ကထွက်လာတာကိုသေချာရဲ့လားဆိုတာ။အချို့လူတွေကယေရှုရကေတင်ပိုင်ရှင်ဖြစ်လက်ခံပေမဲ့အေဂိုတူကနေမထွက်သေးတဲ့လူတွေရှိတယ်။ကိုယ်တိုင်ကအေဂိုတူကသူ့တို့နှလုံးသားထဲမှာရှိနေသေးတယ်။ဣသရေလလူတွေလိုပေါ့သူတို့အေဂိုလူပြည်ထွက်လာပြီးတောထဲမှာရှိနေသေးပေမဲ့နှလုံးသားထဲမှာအေဂိုတူရှိနေသေးတယ်။အမြဲတမ်းအေဂုတုကိုပဲတရီရတယ်အေဂုတုကဘဝကိုပဲကြိုက်တယ်အေဂုတုကဘဝထဲမှာပဲသူတို့ကသူတို့ရဲ့ mindset ကအေဂုတုလိုပဲရှင်သန်နေသေးတာကျွန်တော်တို့ရဲ့ mindset ကအေဂုတုထဲမှာရှိနေပြီလားအာဗြဟံဆိုတဲ့ယုံကြည်ခြင်းရဲ့ဖခင်ဆိုတဲ့လူတော်မှလုံးဝအဲ့ဒီမှာအေဂုတုမှာလူလိမ်ဖြစ်သွားတာကျွန်တော်တို့ရောဖျားစကားကိုနားမထောင်ဖို့ထက်တဇုံတစ်ခုကိုပို့ပြီးအားကိုးလာပြီးပို့ပြီးတော့เนาะကျမတို့ပို့ပြီးပြီးခိုးလာပြီးဆိုရင်ဒီအရာတွေကကျမတို့ကိုတိုက်ခိုက်တယ်ဆိုတာကိုသိပြီးတော့ကျမတို့ရှောင်ဖို့လိုအပ်တယ်အေဂုတို့တွေကထွက်လာဖို့ရန်အတွက်လိုအပ်တယ်